ဆက်စီရဲ့ဆိုးရွားတဲ့လူချုံမှုအပေါ်အိုနာနာကဒီလိုပြောခဲ့တယ်။အားလုံးပဲမင်္ဂလာပါ။မန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါရင်။ကစားသမားတိုင်းအမားလုံးပြီးတက်ချပေမဲ့တချို့အမားတွေကတော့တပွဲလုံးကိုပြောင်းလဲသွားစေနိုင်ပါရင်။ယူနိုက်တက်ဟာပြီးခဲ့တဲ့ဘရိုက်တန်နဲ့ပွဲစဉ်မှာအမားတွေများခဲ့ပါရင်။အမားတွေရဲ့နောက်ဆက်အတွဲအရှုံးရလက်ကိုလည်းခံစားလိုက်ရပါရင်။ဒါဟာရာသီအတွက်အတွက်စိတ်ဓာတ်အသစ်ဝစ်စင်ပြီးဖြန့်တန်းသွားမဲ့ယူနိုက်တက်အတွက်နောက်ကိုတလန်းပြန်ဆုတ်သွားစေနိုင်တဲ့အချက်လည်းဖြစ်ခဲ့ပါရင်။ဒါပေမဲ့ United ဂိုးသမား Andre Onana ဟာ Brighton ရဲ့ပွဲမှာအရှုံးရလဒ်ကိုဖြစ်သွားစေခဲ့တဲ့ Joshua Zirkzee ရဲ့ထိချက်နဲ့ပတ်သက်ပြီးသူ့ရဲ့ခံစားချက်ကိုပြောလာခဲ့ပါတယ်။ပရာဘိုက်မှာ Danny Webber ရဲ့အတွင်းကိုနဲ့ Brighton တို့ဦးဆောင်ကိုရရှိသွားခဲ့ပါတယ်။ဒါပေမဲ့လည်း Ahmed Diallo ကပွဲချိန်မိနစ်60မှာခြေပါကိုပြန်လည်ရယူပေးနိုင်ခဲ့ပါတယ်။တကယ်ဆိုရင် United တို့ဦးဆောင်နိုင်ခဲ့ရမှာပါ။70မိနစ်အကြာမှာတော့ Alejandro Garnacho ကအသင်းအတွက်ဦးဆောင်ကိုသွင်းလိုက်နိုင်ပြီလို့ထင်ခဲ့ပါတယ်။ဒါပေမဲ့ဂါနာချိုရဲ့ဒေါက်ချင်းလေးတဲ့ကနေတွင်းကိုရယူလာရင်တော့ဂါနာချိုရဲ့အားထုတ်မှုကိုနွေရာသီခေါ်ယူမှုအသစ်ဖြစ်တဲ့ဂျိုရှွာဇက်စီကဖျက်ဆီးလိုက်မိပါတယ်။ဇက်စီကဂိုစီနာမှာကက်နေပြီးလူချိုနေခဲ့ပေမဲ့ဂါနာချိုကန်လိုက်တဲ့ဘောလုံးကိုအမှုမဲ့အမှတ်မဲ့ထိလိုက်မိတဲ့အတွက်အဖိုးထံတွင်းကိုကလူချွန်ဘောဖြင့်ပယ်ဖျက်ခံလိုက်ရပါတယ်။ဒီကိုသာရရှိခဲ့ရင်ပွဲအဖြေကတမျိုးပြောင်းလဲသွားနိုင်ပါတယ်။အခုတော့ရာအိုပီတိုကနောက်ဆုံးမိနစ်မှာဂိုးသွင်းသွားခဲ့ပြီးဇင်ယောငှက်တို့ကိုတရဲနီတို့စီကနေသုံးဖက်လွတ်ယူပေးနိုင်ခဲ့ပါရင်တရားလက်ကိုပရိသတ်တွေရောနီးပြရောကစားသမားတွေရောအကုန်စိတ်ပြတ်နေကြပါရင်ဂိုးသမားအန်ဒရီအိုနာနာကလည်းအရှုံးရလက်အတွက်စိတ်ပြတ်မိပေမဲ့အသင်းအပေါ်တည်ရောက်မှုဖြစ်စေခဲ့တဲ့ကစားသမားအသစ်ဇက်စီအပေါ်ကိုအပြစ်မတင်ကျင်ဘူးလို့ပြောလာခဲ့ပါရင်အသင်းရဲ့တရားဝင်မီဒီယာချန်နယ်မှာအိုနာနာကဒီအကြောင်းကိုပြောလာခဲ့ပါရင်ကျွန်တော်တို့ဒီကိုအနိုင်ယူဖို့လာတာပါကံမကောင်းစွာနဲ့ပဲအနိုင်မရခဲ့ပါဘူးကျွန်တော်တို့ပွဲကောင်းတစ်ပွဲကိုကစားခင်ရပြီကျွန်တော်တို့အသင်းကပိုကောင်းခဲ့တယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့ကအခွင့်အရေးပိုရဘောလုံးပိုကင်ပြီးပွဲကိုလည်းပိုထိန်ချုပ်နိုင်ခဲ့တာပါကံမကောင်းစွာနဲ့သူတို့ကကျွန်တော်တို့ရဲ့ဂိုးတကုတ်ကိုပယ်ဖျက်ခဲ့ကြပါတယ်ဒါပေမဲ့ဒါကဘောလုံးရဲ့တစ်စိတ်တစ်ပိုင်းမှာဘဝရဲ့တစ်စိတ်တစ်ပိုင်းလည်းဖြစ်ပါတယ်ကျွန်တော်တို့မေ့ပြပြီးရှေ့ဆက်ရပါမယ်လို့ပြောလာခဲ့ပါတယ်ဩနနာကသူနဲ့နိုင်ရှင်ပြီးလူငယ်လေးကိုကိုချင်းစာနေတာပါပြီးခဲ့တဲ့ရာသီမှာအသင်းကိုရောက်ခါစားကဩနနာကလည်းအမားတွေများပြီးဖီးယားရင်အောက်ကိုရောက်ရှိခဲ့ပါတယ်ဒီလိုနဲ့အိုနာနာလည်းအမားတွေကိုအမှန်ပြင်းရင်းရှေ့ဆက်လာခဲ့ရတာပါ။အိုနာနာကအသင်းရဲ့ဇီနီယာကစားသမားတွေထဲကတယောက်ဖြစ်ပြီးအဝေးလဲကန်းကောင်းဆောင်တယောက်ဖြစ်တာမို့လူငယ်လေးတွေကိုအပြစ်တင်မဲ့အစားလက်တွဲခေါ်ပြီးတိုးထက်လာအောင်ကူညီပေးဖို့ပဲပို့ပြီးတော့စိတ်အားထက်သန်နေတာပါ။ဂျိုရှွာဆန်စီကဒီနေရာဒီမှာမန်ချက်စတာယူနိုက်တက်ရဲ့ဦးစားပေးခေါ်ယူမှုအဖြစ်အိုထရက်ဖို့ကိုရောက်ရှိလာခဲ့တာပါ။ပြီးခဲ့တဲ့ရာသီတုန်းကစီးရီးအသင်းဘောလုံးနာမှာဆန်စီကဆက်တက်ကိုသွင်းယူပြီးလေးကိုဖန်နေပေးခဲ့ပါရင်ယူနိုက်တက်ကသူတို့ရဲ့ဂိုးမိုးခေါင်နေတဲ့တိုက်စစ်ကိုပြန်လဲအသက်သွင်းချင်နေတာပါ။ဒီတော့ဇက်စီကိုခေါ်ယူပြီးအသင်းရဲ့လက်ရှိတိုက်စစ်မှုရမ်မတ်ဝိုင်လန်ကိုဖိအားပေးဖို့ပြင်ဆင်နေပါတယ်။ဇက်စီဟာအရင်ချင်းရှိတဲ့လူငယ်လေးတယောက်ဖြစ်ပါတယ်။ဖူအန်ရဲ့ပွဲမှာတော့ United လိုအပ်နေတဲ့တလုံးသေးသောအနိုင်ဂိုးကိုဇက်စီကသွင်းယူပေးခဲ့တာပါ။ဒီတော့ဂိုးရလုံစိမ့်တဲ့စိတ်လုံးနေတဲ့ဇက်စီကအမားလုံးမိတယ်ဆိုတာဖြစ်ကောင်းဖြစ်သွားနိုင်တဲ့ကိစ္စမျိုးဖြစ်ပါတယ်။အာမတ်ကွင်းကြီးတွေကနေစိတ်ပြင်းစရာရလဲနဲ့ပြန်လာခဲ့ပြီးတဲ့နောက်မှာ United ဟာနောက်ပတ်ပွဲစဉ်ကိုအာယုံစိုက်ထားမှရတော့မှာပါ။ဒီမှာတင်းရည်နေမှာ Old Trafford မှာမဟာပြိုင်ဘက် Liverpool နဲ့ရင်ဆိုင်ရမှာဖြစ်တဲ့အတွက်ရလက်ကောင်းရဖို့လိုအပ်နေပါတယ်။ဒီပွဲမှာ Zazie ကသူ့အမားတွေကိုပြုတ်ပြင်းပြီးချိန်ဆွမ်းပြနိုင်အောင်မလားဆိုတာဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်။ကြည့်ရှုပေးခဲ့တာကျေးဇူးတင်ပါတယ်။